ဒီရက comment box မှာ tag ရေးရန်ကမေးထားတာကအသားရေလေးလာလိုက်တာတဲ့ဆီယာမာလေးလဲ basking ကဲသုံးတာလဲရှင်လဲအရန်စေးမကြီးရဲ့လဲလိုက်သုံးချင်လို့ပါနော်တဲ့အဲ့တော့ဒီဟာလေးကိုဘာသုံးလဲဆိုတာလေးတွေကိုအဲဒီဗီဒီယိုလေးမှာပြပြပြောရမယ်နော်မင်္ဂလာပါကျွန်မကလှပရေးရာဆရာဝင်ဒေါက်တာယူရီဖြစ်ပါတယ်ဆိုတော့ယူရီဘာသုံးလဲဆိုတာကိုပစ္စည်းတွေကိုမပြခင်မှာယူရီဘာ step တွေသုံးလဲဆိုတာအရင်ပြောပြမယ်အဲမျက်နှာတက်တယ်မျက်နှာတက်တာကိုတော့ဖယ်လိုက်တော့မယ်နော်ပြီးရင်ဘာလုပ်လဲဆိုတော့ယူရီโทนเนอร์ไลน์เนี่ยโทนเนอร์ต้องมาโฮสีรันบ่เนาะไอ้สเต็ป2คู่เทมาตะคู่ยื้อเฉยยะไปสอไอ้2คู่เทมาตะคู่ยื้อยามั้ยพี่ว่าไอ้2คู่เทมาตะคู่ก็ไฮลูรอนิกแอซิดปาเนี่ยมั้ยอาหารมายีแดอเมียนนั้นปี้วานี่มาสอไอ้2คู่เทก็ตะคู่ก็ยื้อเฉยมั้ยพี่มอยส์เจอไรเซอร์ยังยี้จี้อ่ะมอยส์เจอไรเซอร์สเต็ปก็ไม่เล่นมูสูยจันเนสกินแคร์ดิเนี่ยเล่นไม่นี่เนาะบ่เนาะอเมียนนั้นดอทเอยูดอทเอเนี่ยคลายเอนซีก็อเมียนเปียวเลยสิอ่ะสอมอยส์เจอไรเซอร์ยังยี้จี้ပြောတော့ကမနက်ပိုင်းကြရင်ဆိုဆန်ရွှင်အရင်အရေးကြီးရယ်မနက်ပိုင်းမှာဆန်ရွှင်လိမ့်နာကအရေးပြားကိုကော်လာဂျင်ထရန်နှုန်းတွေကိုလည်းအဲများစေရယ်ပြီးတော့ဒီနားမှာအမဲဆက်အမဲကွက်ဖြစ်တာတွေကိုလည်းတတ်တာစီရယ်အဲ့တော့မနက်ပိုင်းမှာလိမ့်အားမဟာဒီအထိုးရသုံးမဟုတ်ဆန်ရွှင်ခင်ထဲရနေပြီးအဲ့နှစ်ခုတွေကတစ်ခုကိုရွေးချင်မယ်ပြီးတော့မော်ရှာရိုက်ဇာလိမ့်မယ်ပြီးတော့တော့ပြီးတော့ဆန်ရွှင်လိမ့်မယ်အားလေးကိုပဲနေတိုင်းပုံမှန်လိမ့်သွားရုံပဲပေါ့နော်ဆိုတော့ရွေးလိမ့်နာကကျတော့ထိုးနာသုံးမဟုတ်စီရန်တဲ့မှာယူရီကအဒီစိတ်လေးကိုအာလကောင်းကိုရွေးထားရပေါ့နော်ဘာလို့ဆိုဒီဟာကကြတော့ဟာလိုရိုနစ်အက်ဆစ်ပါတယ်အဲ့တော့ထိုးနာစတက်ကိုရွေးထားဖြစ်တဲ့အတွက်အစီရန်တော့ဆက်ထပ်မသုံးတော့ဘူးပြီးတော့မွိုက်ရှာရိုက်ဇာကကြတော့ cause eye expert တွေကဒီစိတ်လေးကိုတော်တော်ကြိုက်တယ်ဒီဟာလေးကသူကနာဆနမိုက်ပါတယ်နာဆနမိုက်ပါရဆိုတော့ဟို redness ဖြစ်တာကြီးပေါ့နော်မျက်နှာ redness ဖြစ်တာလေးတွေတက်တာတယ်ဆန်စရင်ဒစိတ်ထဲမှာအရန်ကြိုက်တဲ့ဆန်စရင်ဒစိတ်ကဒီတစ်ခုရှိရအနည်းဆိုတာတာအကောင်းတယ်ပေါ့နော်ယူရဲ့ client ကြီးကိုလည်းဒီဒစိတ်ကိုတော်တော်များများညွှန်ပေးဖြစ်တယ်အဲသူတို့လည်းအဆင်ပြေကြရပေါ့နော်ဆိုတော့ဒီ video လေးကိုကျေနပ်မယ်လို့လည်းမျှော်လင့်ပါတယ်